มิงลาบักมีอาสนะคนเอียนยาวันกูนายที่น่าสงสารเดินอยู่ที่เซบีบารมีจนเอาไม่ซีมากวิ่งมาแต่เดี๋ยวได้ยินเนี่ยปีเนี่ยชูมาเนื้อเส้นลีนายด้วยมูจีนายมาเลยแต่เราได้มีการบอกกูดังสันสุจีเย่มูงากูกูอย่าปองตียาชิเซด้วยปีเดสเซซีเมสุเรตินเนี่ยดูที่คนเอียนน่าสงสารเดินอยู่ที่เซบีบารมีประมาณตอนเดินบ่นี่เนี่ยแต่เราได้มีการบอกกูดังสันสุจีกูยังคงเชื่อมั่นเขียนมาสวยสุดท้ายแต่เราเลือกเชื่อมีเอวบริบูมาทุกการเลือกในวิโรมาสวยสุดท้ายมูงากูลงกูโยชินะมูริพีตะมาจองเตียลุดอชินีโดมิมินซูกาပြောပါတယ်တဘာဝဘေးအန္တရာယ်အမှု2ခုရဲ့ဆက်သွယ်ရေးဥပဒေပုံမှန်69ပုဂ္ဂိုလ်တွင်းကုန်ဥပဒေပုံမှန်8နဲ့ပုံမှန်95ခါရဲ့ကိုယိုရှင်းနဲ့အမှုတွေဖြစ်တတ်မှတ်ပါတယ်ရပောင်း180တွင်စစ်ဆေးပြီးတော့အပိတအမင်းချမှတ်မယ်အခုဆိုရင်ရုံးချင်း10ချင်းလောက်ရှိသွားပါပြီအခုဟာကတရားလိုပိုင်းကို CMP လောက်တာပါဆွဆွေးခံရတဲ့သူတွေကိုတော့ CMP မလောက်ရသေးပါဘူးလို့ဒေါ်မင်းမင်းဆိုကပြောပါတယ်ဒီကနေ့ဇွန်လ9ရက်နေ့မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်စန်းစုကြည်ပါဝင်သမရဦးဝင်းမြင့်နဲ့ဒေါက်တာမျိုးအောင်တို့ကိုနေပြီးတော့အထူးသီးသန့်တရားရုံးမှာဒုတိယကြိမ်မြောက်လူတွေ့ရုံးထုတ်စစ်ဆေးခဲ့တာပါရုံးထုတ်စစ်ဆေးမှုမှာတရားလိုဘက်ကိုမှုကင်းဆိုင်ရာစီမံခန့်ခွဲမှုအစီအစဉ် CMB ကိုစစ်ဆေးခဲ့ပြီးရပောင်း180တွင်မှာအပိသက်အမင်းချမှတ်ဖို့ဆုံးဖြတ်ခဲ့တဲ့ပေါ်နှစ်ဖက်သဘောတူညီမှုရရှိခဲ့တာဖြစ်ပါတယ်တရားခွင်တွင်မှာဒေါက်ဆန်းစုကြည်ကတရားစွဲဆိုခံရတဲ့သမရဦးဝင်းမြင့်ဒေါက်တာမျိုးအောင်တို့နဲ့၃ဦးတွေ့ဆုံခွင့်တောင်းဆိုခဲ့ပေမဲ့တရားသူကြီးကတက်ဆိုင်ရာထိန်းသိမ်းထားတဲ့ရဲတပ်ဖွဲ့နဲ့စွပ်စွဲခံရသူဘက်ကရှင်းနေလို့ဤနိုင်ဆောင်ရွက်သွားကြဖို့ပြောဆိုခဲ့တယ်လို့သိရပါတယ်။ရုံးချိန်မတိုင်ခင်အမှုလိုက်ရှင်းနေဖွဲ့နဲ့စွပ်စွဲခံရသူ၃ဦးတို့နိုင်ရွက်အကြားတွေ့ဆုံစကားပြောခွင့်ရရှိခဲ့ပါတယ်။ဒေါ်စန်းစုကြည်ကသူနဲ့အတူဖမ်းဆီးထိန်းသိမ်းခံထားရတဲ့သူတွေရဲ့စားတောက်ဈေးနဲ့လိုအပ်တဲ့ဆေးဝါးဈေးကိုစီစဉ်ပေးဖို့ရှင်းနေဖွဲ့ကိုအကူအညီတောင်းဆိုခဲ့တယ်လို့ဒေါ်မင်းမင်းဆိုကပြောပါတယ်။၃ဦးတွေ့ဆုံခွင့်ကိုတရားသူကြီးကထိန်းသိမ်းထားတဲ့သူတွေနဲ့သက်ဆိုင်ရာတာဝန်ရှိသူတွေညှိနှိုင်းပါလို့တော့ပြောတယ်။ကျမတို့ကသက်ဆိုင်ရာရဲတပ်ဖွဲ့ဝင်နဲ့ညှိနှိုင်းဆောင်ရွက်ရမှာပါ။ရုံးချိန်တိုင်းမှာတရားလိုအပါဝင်တရားလိုပြတက်တင်နှစ်ယောက်စီစစ်ဆေးသွားမယ်လို့သိရပါတယ်။စားစေးနဲ့ဆေးဝါးကဈေးကိုလည်းအကူအညီတောင်းထားပါတယ်။ဒီကိစ္စကိုလည်းကျမတို့အဖွဲ့နဲ့တိုင်ပင်ဆွေးနွေးရပါဦးမယ်။အမေရဲ့ကျမ်းမာရေးကတော့ကောင်းပါတယ်။လန်းလန်းဆန်းဆန်းနဲ့ကြံ့ကြံ့ခိုင်ခိုင်ပါပဲ။ပြည်သူကိုတော့ကျမ်းမာအောင်နေထိုင်ဖို့ပဲပြောပါတယ်လို့သူကဆိုပါတယ်။လာမယ့်ရုံးချိန်ကစလို့တပတ်ကို2ချိန်တနင်္လာနေ့နဲ့အင်္ဂါနေ့တွေမှာရုံးထုတ်စစ်ဆေးသွားမယ်လို့သိရပြီးလာမယ့်ရုံးချိန်ကိုတော့ဇွန်လ14ရက်နေ့မှာချိန်ဆထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံမှာရှိတဲ့တိုင်းဒေသကြီးနဲ့ပြည်နယ်ချို့မှာ24နာရီတွင်မိုးရေချိန်3လက်မနဲ့ထက်ရွာသွန်းနိုင်တဲ့အတွက်မိုးကြီးနိုင်ခြေရှိပါတယ်။အဲ့ဒီခံမှန်းချက်ဟာနိုင်ငံတကာမိုးလေဝသစောင့်ကြည့်လေ့လာရေးဌာနတွေရဲ့ခံမှန်းချက်ဖြစ်ပြီးတော့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန NUG ကဒီကနေ့ဇွန်လ9ရက်နေ့ကင်းပိုင်းမှာထုတ်ပြန်ထားခဲ့တာပါ။မိုးကြီးနိုင်ခြေရှိတဲ့ဒေသတွေကတော့ကရင်ပြည်နယ်မှာဆိုရင်ဖအံ၊ကမာမောင်း၊လိုင်းဘွဲ့၊ကော့ကရိတ်၊ဖာပွန်၊ကြာရင်စိတ်ကြီးမွန်ပြည်နယ်မှာဆိုရင်တထုံကြိုက်ထူပေါင်မှုတုံမော်လမြိုင်ကြိုက်ခမီတို့မှာမိုးကြီးနိုင်သလိုပဲခူးတိုင်းအရှေ့ပိုင်းရခိုင်ပြည်နယ်နေရာအနှံ့ပြားချင်းပြည်နယ်စကိုင်းတိုင်းအလဲပိုင်းနဲ့ကချင်ပြည်နယ်မြောက်ပိုင်းတို့မှာလည်းမိုးကြီးနိုင်ပါတယ်ချင်းပြည်နယ်နဲ့ကရင်ပြည်နယ်တွင်းမှာမိုးကြီးနိုင်ခြေများတာကြောင့်အဲ့ဒီဒေသတွင်းမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေအနေနဲ့တောင်ဆောင်ဒေသတွေမြေချောင်းတွေအနီးမှာနေထိုင်ခြင်းမပြုဖို့တတိပေးချက်မှာ NUG ကတပါတဲ့ထုတ်ပြန်ထားခဲ့ပါတယ်မိုးလေဝသအခြေအနေတွေဟာအချိန်နဲ့မျှပြောင်းလဲဖြစ်ပေါ်နေတဲ့အတွက်ကြိုတင်ခံမှန်းချက်တွေကိုသတိပြုနိုင်ကြပါရန်နဲ့သိရှိလိုက်နာသင့်တဲ့အကြံပြုချက်တွေကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကနေအချိန်နဲ့တပြေးညီဆက်လက်ထုတ်ပြန်ပေးမယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းပုတ်အနေနဲ့နုနယ်သေးတဲ့ခလင်းငယ်တွေကိုအကြမ်းဖက်စစ်ကောင်စီတပ်သားတွေကလူသက်လက်နက်တွေပေးကင်စီတာနဲ့ပတ်သက်တဲ့သတင်းတစ်ပုတ်ကိုလည်းဆက်လက်တင်ဆက်ပေးပါမယ်။ဇွန်လအစောပိုင်းရက်တွေမှာစစ်ကောင်စီတပ်သားတွေကစာသင်ခန်းထဲကခလင်းငယ်တွေကိုလက်နက်တွေပေးကင်စေခဲ့တဲ့အပေါ်လူမှုကွန်ရက်စာမျက်နှာပေါ်မှာဝေဖန်မှုတွေဖြစ်ပေါ်နေပါတယ်။ရန်ကုန်နဲ့အခြားမြို့တွေမှာလက်နက်ပြည့်စုံတပ်ဆင်ထားတဲ့စစ်ကောင်စီတပ်သားတွေကိုလုံခြုံရေးရယူစေကကျောင်းတွေပြန်ဖွင့်ခဲ့ပေမဲ့ကျောင်းတက်သူဦးရေကတော့လေးပုံတစ်ပုံမင်းမပြည့်ခဲ့ပါဘူး။လုံခြုံရေးရယူထားတဲ့စစ်ကောင်စီတပ်သားတွေဟာကျောင်းဝင်းထဲမှာနေရာယူကြသလိုအချို့ကစာသင်ခန်းတွေထဲကခလင်းတွေအနီးအနားထိပါရှိနေကြတာကိုလူမှုကွန်ရက်စာမျက်နှာတွေရဲ့ပုံတွေအရသိနိုင်ပါတယ်။စစ်ကောင်စီကဖွင့်တဲ့စာသင်ကျောင်းတွေမှာကလေးငယ်တွေကိုအန္တရာယ်များတဲ့လူသက်လက်နက်တွေပေးကင်စေခဲ့တာနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးသူငယ်ဆိုင်ရာဝန်ကြီးဌာနကဝန်ကြီးနော်ဆူဇနာလှလာဆိုကမစ္စည်းမကိုအခုလိုပြောပါတယ်ကျမအမြင်ကတော့စာသင်ကျောင်းနဲ့လက်နက်ကင်ဆိုတာဘလို့မှမအပ်ဆက်တဲ့နေရာပေါ့နော်နောက်ကလေးတွေကိုလက်နက်တွေပေးကင်တဲ့ပုံတွေလူမှုကွန်ရက်စာမျက်နှာမှာတက်နေတာကျမလည်းတွေ့ပါတယ်အဲ့ဒါကတော့ပိုတော်မလို့တင်တာပေါ့နော်ဘာကြောင့်လဲဆိုရင်မြန်မာနိုင်ငံကကလေးစစ်သားစုဆောင်းတာရပ်တန့်ဖို့အတွက်လက်မှတ်ထိုးထားတဲ့နိုင်ငံတစ်ခုဖြစ်ပါတယ်အခုလိုလုပ်နေတာတွေကပုံရိပ်မကောင်းဘူးလေကလေးတွေကဆာလာတင်ကြတာဖြစ်တယ်လက်နက်တွေပေးကင်ကြပြီးဓာတ်ပုံရိုက်ကြတာတော့လုံးဝလက်မခံနိုင်ဘူးကန့်ကွက်ပါတယ်လို့သူမကဆိုပါတယ်နုနယ်တဲ့ကလေးတွေကိုခုလိုလူသက်လက်နက်ပေးကင်ခိုင်းခဲ့တာကိုဆရာတွေအနေနဲ့လည်း
และคะแนนเสียงมาชี้จังวิบันยึดตามมือด้วยนิยามไปถ้าคลิปนี้ใช้เป็นสัญญาณกลุ่มผู้ตัวเองพิจารณาสิ่งเดียวจังเสียดูการเลือกไปจังนี้หาสิ่งที่ไม่好把握จังนี้มาคุยสิ่งกังสิ่งกันนี่เรื่องสุดละสาธิตยังคงมีผิวบีจังนั้นอยู่ลูดาทันพี่ต้องชาร์จลูเวมีมาเลยที่เกิดสาการในงานกับอุบลกูเลยปอบตินิชูพาวนิจิพี่บาร์เลยจนเราเนี่ยเนี่ยพี่มีท่านกันกว่าบาร์เลยสิตาหาสิตันเลยมาเนี่ยมาบ้าสาธิตงานเนี่ยลาลามามาตั้งสายมาบุกูเนี่ยกูเนี่ยบีกูลูกูจะบุไปเปลือบบาร์เลยลูจังเสียดูพี่เด็กกูน้องชูก้ามีสิมากูเปลือบบาร์เลยยังกูไม่ว่าจังนั้นมีบาร์ดูกันหรอคลีดูกูแต่เนี่ยพี่สิ่งนี้เนี่ยแล้วเนี่ยดูการสิ่งละก็ตอนนี้สิ่งนี้ไม่ได้ลูกเย่พี่จังกูลูเปลือบบาร์เลยถ้าคลีริโก้จะเล่าอันนี้มีอะไรฮาริโก้ไปกันขนาดเราดูสูเลยทารุ่ยบินคลีริไงริโก้ตัวเราเปลี่ยนมือด้วยคอร์ดยัดด้วยมือสูรามาดีไหนบูทารุ่ยก็สาบเอชดีเลยเสียอสูก็เปลี่ยนมาเก่าจูมาเบบูไอ้เราคลีริโก้เอ็มมาทาราไปเก่าเนื้อลูมีมาพอลูเลยมีบาดอุกับเยอะไปเลยไปพอไอ้ลาเดียกันนี่มีลาต้องเสียดีนี่ที่สาธิตยานี่เนี่ยจังหวะนั้นริโก้ใจขมุนเนื้อจงอาเซลีกูสิเกบิโรเสียดต้องพิวเนี่ยปีนี้ยังเหมือนสามูปีเดียนี่อะไรมามาดูตัวกุลาตมกับบีบีสัญญาคลีมยายังมองวิพอพิเดยูนิเซฟกับเมลานียนิมาทบยังเก็บไปคลีมยาติยูเลลามุมยาพิโลนายมีดีเชนวิมสูเสียชาลงจมูกซีเดียโกอุซาเบสังยาพูเลยูนิเซฟกับไตตันพิโอสุเข้าไปนักสงครามโบนีเนปากิสตานมายะทามดอตสามูจังลูตงเจโจติสงเกเรสุเรเอฟฟีเอตินโบกุเลยสเลติเซบีบามีปากิสตานนายมาสงลาคนียกับลันชอมูพิเคเรยะทาดเซงโกลูอภิเจไล่ไปแล้วเนี่ยชายท่าทางก็วันใต้เข้มมีเดียด้วยลูต้องใจเลือดแทนมันเนี่ยเตะส่งไปรอท่าเส้นมีสวาที่ใกล้ตรงนี้ยาตัวเรือลูตาวันสีดูริกาเปลี่ยวไปเลยเส้นปีเนี่ยเวลาเนี่ยเดต้ามาสีเดต้าหากีมีโอนิมาพิเคเรดีพีเซมาพิสิตัวเรือท่าเรือที่เทปมีเนื้อดูริสีเนื้อเรือลูมีท่าทางน่าเปลี่ยวไปส่งเงินสีดูดูกาเปลี่ยวไปเลยอันนี้เป็นเนื้อดูริโกสวัสดิ์เกษตรบดีเกษตรยุทธมารียาเลยทุสกิริยาคุณยืนยืนจีจังขันท้าวาเลยพี่เดนียาก็วิบาร์เลยท่าจังจุนารู้ฮะเกษตรยุทธลอยมาแค่เด็กชนเองยังใส่เนียร์ละพี่บาร์เลยลูมีท่าทางน่าเย่เปลี่ยวไปส่งเงินสีดูกาเปลี่ยวไปเลยพี่เสียมามีท่าด้วยชาวด้วยเราพี่สีตัวเลยลูดีอาบาร์เลยนั่งงานไปยท่ากูมีดูกาสีมันขันคุยเลยมิเลอเอสเพรสยท่าเดินฮะกราชิมยูกันนี่สักกูกามยูจีอุดีคงมองเกเรเชนอายุมันได้มีหลานชมูพี่เคลูด้วยเด็กชัวฮะยท่าแต่ละเด็กคู่ไปยาวนี่เรเชนเยาวเป็นดีกันในทั่วขวาราเร่ซาซ่าเอ็กซ์เพรสยะทานเนตไอเคมีดาวาที่พิเศษเนี่ยประเดี๋ยวตรงนู้นมีจังวันนี้ชกอิมรันขังอาเปียกเกิดลูพิเศษบอกมาติดชาสงสารเศรษฐีตัวเมลูตัวก็เปียกสูบาร์เร่ส่วนนักคนนี้ยังยาวไปน้องสงยาตระเนกูเต็นเซ่เบเกดาวามีสิมาโก้สามเหลี่ยมจิ๋วจ้าเร่เปียดอาลงกูทุบไปเจดูติดสีจังเน่กูเส้นเบียร์เจ้ามาเชนดาจ้าวาเสียจังสุ่มมังกรตรงนี้ยาวาร์เร่ทุจ้าเร่ตระเนกูจันนุรุมจ้าเกมาเปียนเล่สงด้วยจ้าวาเม่